ဟုတ်ကဲ့အားလုံးပြီးသားပါပြီ on air ကတော့ဒီလာမယ့်နေ့ပေါ့နော်လာမယ့်နေ့တလပိုင်းလကုန်အဲဒါမှမဟုတ်နလပိုင်းလဆန်ပိုင်းလောက်တက်ပါပါရှင်ဆက်စတော့အရန်ပရက်ရှာများတယ်ပရက်ရှာများရဲ့ဆိုတာလေဟိုဒီဝတ်ထုကလည်းရန်ပေါက်တယ်ပြောမှဟိုဒီဇက်လန်အရှိအစီနီယာတွေကလုံးဝတကယ်စီနီယာကြီးရိုက်ထားအဲ့တော့အရန်တန်းရှင်းများရပေါ့နော်ငါဇက်လန်တွေကြိုင်ပြီးလို့လုံလဲပေါ့ဒါပေမဲ့ကိုဝတ်ထုဖက်ပြီးတော့မှဒီဇက်လန်တွေကိုနကြောလာပြတ်ဖက်ပြီးသွားတဲ့အချိန်မှာဗာခန်စားလဲဆိုတော့ကိုကိုတိုင်းအဲ့ကာရိုက်တာအေးဖြစ်ဖြစ်သွားအဲ့တော့ငါကိုတိုင်းအေးဖြစ်ဖြစ်သွားရေဆိုတော့ငါတို့လိုမျိုးလုံနိုင်ပါမလားလို့ပေါ့အဲ့မျိုးတိတ်ပြောမှာပေါ့နော်ဟိုတို့လုံတဲ့အတိုင်းမိပါမလားပေါ့အဲ့လိုစိတ်ထဲမှာတိတ်မရှိရပေါ့လဲဆိုတော့ငါအေးဖြူအဲ့တော့ငါလောက်တာအေးဖြူအဲ့တော့အေးဖြူပဲဖြစ်နေရမယ်ဆိုရယ်စိတ်နေပဲအဲ့ကာရိုက်တာပဲတွင်းမှာပဲဟိုအကောင်ဆုံးလုပ်ခဲ့ပေါ့နော်ဟုတ်ဟုတ်အဲနန်းဒီရိုက်မယ်လို့တရင်ကြပါတော့ရှာကြည့်ရရှာလို့မရအောင်မတွေ့ဘူးဒါပေမဲ့ဟိုဒီမခန့်လေးရိုက်ထားတဲ့နောက်ဆုံးပိုင်းမှာယူသွားတဲ့ဟာလေးပေါ့နော်အဲ့တပိုင်းလေးပဲတွေ့လိုက်တယ်အော်အဲ့ဟာကြည့်ရအရန်မိုက်တယ်အဲ့လိုယူသွားတဲ့ခန့်လေးနောက်ဆုံးခန့်မှာအဲ့လိုပန်းလေးပန်ပြီးတော့စွန့်နေမောင်လာမေဆိုလို့ဘူရာယုံမကြိုးလို့ဆိုအဲ့စကားကြီးကြားလိုက်တယ်နဲကိုကလည်းဇလန်းတိနေခါကြစက်သိန်းတွေထားပြီးတော့လေအရန်မိုက်တယ်ပေါ့နော်ကိုရဲ့ဇက်သိန်းတော့တော်တော်လေးအားခိမ်းမှလောက်ခဲ့ရပါဘူးလေဆိုတော့ကိုကအဆက်သိန်းကိုမြင်တာကလေ။အော်ငါဆက်သိန်းကြရင်ဘယ်လိုလုပ်မလဲပေါ့နော်။အဆိတ်ကလေးရောရှိရဲ့ဟုတ်။ဟိုတော့ဘာခိုင်လို့ဒီကမှမလာဆိုဆွေးစိတ်ရှိတာ။ဒါကိုရဲ့ကာရိုက်တာကိုရဲ့အေးဖြူကကြတော့ဟိုအဲ့ဒါမခိုင်လေးရဲ့အေးဖြူပေါ့နော်။ဒါကနန်းနန်းရဲ့အေးဖြူပေါ့။နန်းနန်းအေးဖြူကနန်းနန်းတော့တူတော့မတူဘူးပေါ့နော်။ဒါဇလန်းတွဲရိုက်ထားတယ်။ဟိုအန်တင်ကလည်းကွာတယ်။ဟိုကြောရိုးတူလိမ့်မယ်။ဥမာယူသွားတယ်ဟုတ်တယ်။ဟိုစိတ်တဆဖြစ်သွားပေါ့နော်။အဲ့ဒီကြောရိုးတူလိမ့်မယ်။ဒါပေမဲ့အဲ့ထဲမှာစိတ်တဆဖြစ်သွားတဲ့ထဲမှာဥမာယူသွားပုံစံမျိုးတွေတော့ဟိုတူချင်မှတူလိမ့်မယ်။အဲ့လိုမျိုးပေါ့။ကိုလေတော်ပြီးလေးလာထားပါတယ်ဒီဟာကိုဒီထဲမှာကိုစိတ်တဆဖြစ်ပြီးယူရတာဆိုတော့စိတ်တဆစီအောင်တော်ပြီးလေးလာထားတယ်ဘယ်မှာသူတို့စိတ်ကြပြီးအဲ့လိုယူသွားမျိုးရှိရယ်စိတ်တက်ပြီးယူသွားမျိုးရှိရယ်ပေါ့နော်ဆရာဝန်ရှင်းမြရေးတော်ပြီးတေချာလေးလာထားပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဒါဆိုဒီမှာယူပြရောက်ကြအောင်ရဲဖြစ်ပြီးနားလည်ပြီးဟုတ်ကဲ့ဒီတော့နားလည်ပြီးလိုက်ပါဒီဖောက်ပြန်ရောက်ကြအောင်ဟုတ်ကဲ့ No sorry လုံးဝနားမလည်ပေးနိုင်အဲ့လောက်ထိတော့ပေါ့နော်အပြင်းမှဆိုရင်ပေါ့နော်အပြင်းမှဆိုတော့ဟာလောက်တာလဲစချင်းဆိုအဲ့လိုပြန်မှာတွေ့ကြတယ်ရှင်ကလည်းလေးရှိခဲ့ပါလားရှိတာဘယ်လိုမျိုးတွေ့ကြချင်းတယ်ဆက်ပြီးတော့ပေါ့ပြန်လဲပြန်ပါဩဒါတော့လာစာမဲ့သွားတယ်ကို့တစ်စာမဲ့သွားဆိုတော့တစ်စာရှိရလို့တော့မတွေ့သေးပါဟုတ်ကဲ့